အားလုံးပဲမင်္ဂလာပါကျွန်တော်ဒီဗီဒီယိုကိုကြည့်နေတဲ့မိတ်ဆွေတွေအတွက်ကိုကျွန်တော် reading လေးတစ်ခုလုပ်ကြည့်ချင်ပါတယ်ဒီ reading ကတော့ပုံမှန်အားဖြင့်တော့ကျွန်တော်ကတ်တွေကို shuffle လုပ်မယ်ချိုးမယ်ပြီးရင်အဲ့ဒီထဲကနေမှကျွန်တော်3ကတ်ဆွဲပြီးတော့ပေါ့နော်မိတ်ဆွေတို့ကို reading လုပ်ပေးသွားမှာဖြစ်ပါတယ်အဲ့တော့ကျွန်တော်ပထမဆုံးတော့စပြီးတော့ချိုးရမယ်ဒီကတ်တစ်ကတ်ကြပါတယ်ဒီကတ်ပါဒီကတ်ကတော့ depth ဆိုတဲ့အတိုင်းပဲတည်ခြင်းတရားကိုစားပြုတဲ့ကတ်အမျိုးအစားပါခုချိန်မှာမိတ်ဆွေဟာကိုယ့်ဘဝအတွက်ရင်ဆိုင်ရတဲ့အကြီးမားဆုံးအခက်အခဲဆုံးပြဿနာမျိုးတွေကိုရင်ဆိုင်နေရနိုင်တယ်ဆိုပြီးတော့အဓိပ္ပာယ်ရပါတယ်ဒါဟာကျွန်တော်တို့အခြေရေးလူမှုရေးစီးပွားရေးအစရှိသဖြင့်ပေါ့နော်မိတ်ဆွေရဲ့စိတ်ထဲမှာလဲငါဟာအရန်ကိုပဲကန်ဆိုးလွန်းနေငါဘယ်တော့မှကန်ကောင်းလာမလဲဆိုတဲ့အတွေးမျိုးနဲ့တွေးရဖြစ်နေတယ်ဆိုပြီးတော့အဓိပ္ပာယ်ရပါတယ်။ဒါပေမဲ့ဒီကတ်မှာနမိတ်ပုံပြန်ပြီးတော့ကောက်ရမယ်ဆိုရင်ကျွန်တော်တို့အနေနဲ့ရောင်နီလာနေပြီဆိုပြီးတော့အဓိပ္ပာယ်ရပါတယ်။အဲ့တော့မိတ်ဆွေရဲ့စိတ်ထဲမှာငါတော့သွားပြီဖြစ်ပါမလားအစရှိသဖြင့်ပေါ့နော်။တွေးတောနေမယ်ဆိုရင်မိတ်ဆွေအနေနဲ့ပထမဆုံးစိတ်ကိုတည်တည်ငြိမ်ငြိမ်ထားလိုက်ပါမိတ်ဆွေတို့အခက်ခဲဆုံးဆိုတဲ့အခြေအနေကိုရင်ဆိုင်နေရတာမှန်ပါတယ်ဒါပေမဲ့အဲ့ဒီအရာတွေလွန်မြောက်ပြီးတော့ရောင်နီလာတော့မယ်ဆိုပြီးတော့ကျွန်တော်အနေနဲ့ reading လုပ်ချင်ပါတယ်များသောအားဖြင့် tarot reader တော်တော်များများဒီကတ်ဆိုရင်သိခြင်းတရားမကောင်းတဲ့ကတ်ဆိုပြီးတော့ချက်ချင်းယူဆကြပါတယ်ဒါပေမဲ့ကျွန်တော်တို့ရဲ့အယူဆတွေမှာ tarot reader တွေတယောက်နဲ့တယောက်အယူဆတွေမတူကြဆိုမျိုးဒါတွေကကျွန်တော်တို့တွေကအနောက်တိုင်းကစာအုပ်တွေဒီကျွန်တော်တို့အရှိတိုင်းမှာသုံးနေတဲ့အရာတွေနဲ့တေချာချိန်ထိုးပြီးတော့ reading လုပ်တဲ့ပုံကိုရဲ့ယူဆချက်ပေါ်မှာအဓိကမူတည်တာပဲဖြစ်ပါတယ်ဟုတ်ပြီကျွန်တော်နောက်ထပ်ကတ်တကတ်ကိုထပ်ပြီးတော့ reading လုပ်ကြည့်ပါမယ်ကျွန်တော် shuffle လုပ်မယ်ဟုတ်ပြီကတ်ကိုကျွန်တော်စပြီးတော့ချိုးပါမယ်တကတ်စပြီးတော့ဆွဲကြည့်မယ်ဒီကတ်ကြပါတယ်ဒီကတ်စာ Ace of Pentacles လို့ခေါ်တယ် Pentacles ဆိုတာကတော့ကျွန်တော်တို့တာတော့အယူဆမှာငွေကြေးကိုစားပြုပါတယ်ဒီ reading ကိုကြည့်နေတဲ့မိတ်ဆွေဟာငွေကြေးပိုင်းဆိုင်ရာဟာဘုံကနေဒိုင်းကနေမျိုးမှုတ်ဖဲနဲ့ဖြည်းဖြည်းချင်းတိဆောက်လာရာကနေစတင်ပြီးတော့အဆင်ပြေအောင်မြင်တော့မယ်ဆိုတဲ့အခြေအနေကိုဖော်ပြနေပါတယ်ဒီနေရာမှာစိန်လန်းဆိုပြီးတဲ့လွင်ပြင်တွေရေကန်တွေစပစ်ချံတွေပြင်ငွေကြီးနဲ့ကိုစားပြုတဲ့ပန်နယ်ကယ်ကိုမိတ်ဆွေကိုယ်တိုင်ထုစစ်ပြီးတော့တဖြည်းဖြည်းနဲ့အောင်မြင်မှုပုံကိုစရောက်လာတော့မယ်ဆိုပြီးတော့အဓိပ္ပာယ်ရပါတယ်ဒါကတော့ကျွန်တော်ဒုတိယမြောက်ကတ်ကို reading လုပ်ထားခြင်းပဲဖြစ်ပါတယ်ကျွန်တော်နောက်ဆုံးတစ်ကတ်ကို reading ထပ်လုပ်ပါမယ်ဟုတ်ပြီကျွန်တော်ထပ်ပြီးတော့ချိုးပါမယ်ဒီကတ်ကြပါတယ်ဒီကတ်ကဓာတ်အုပ်စုကတ်အမျိုးအစားပဲဖြစ်ပါတယ်တန်းဆော့ဆွတ်ဆိုပြီးတော့အဓိပ္ပာယ်ရပါတယ်မိတ်ဆွေဟာအခုချိန်နေမှာစိတ်တက်ပြိုလဲနေတာပဲဖြစ်ဖြစ်စိတ်ကနာမငြိမ်ဖြစ်နေတာမျိုးပဲဖြစ်ဖြစ်ပွင့်ပွင့်လင်းလင်းပြောရရင် depression ရနေတဲ့အခြေအနေမျိုးကိုရောက်နေပါတယ်အဲ့အတွက်လည်းမိတ်ဆွေကအနှောက်အယှက်တွေအများကြီးခံထားရတဲ့အတွက်ကြောင့်မလို့ဒီအခြေအနေကိုရောက်နေတယ်ဆိုပြီးတော့အဓိပ္ပာယ်ရပါတယ်ဒါပေမဲ့တကယ်တော့မိတ်ဆွေအနှောက်အယှက်ပြုတ်ခံနေရတာဟာအပြည့်အဝခံနေရတာမဟုတ်သေးပါဘူးမိတ်ဆွေကိုဂျားတွေကနေကာကွယ်ပေးမဲ့နတ်ဖျားတွေကရှိနေပါတယ်အဲ့တော့လက်ရှိမိတ်ဆွေခံစားနေရတဲ့ပြဿနာကတဝက်ပဲခံစားနေရတာပါမိတ်ဆွေကိုဂျားတွေကနေကာကွယ်ထောက်ပံ့ပေးထားတဲ့အသူတွေရှိတယ်မကြခင်မှာရောင်နီလာတော့မှာဖြစ်နေတဲ့အတွက်ကြောင့်မလို့မိတ်ဆွေအနေနဲ့ depression ရတာမျိုးတွေစိတ်ထဲမှာဘာမှလှုပ်ချင်ကန်ကျင်စိတ်မရှိတာမျိုးအခြေအနေမျိုးကိုရောက်နေရဆိုရင်ကိုယ်စိတ်ကို
တစ်ချက်ပြန်ပြီးတော့တင်းထားလိုက်ပါမိတ်ဆွေတွေကုညီဆောင်မမဲ့သူတွေရဲ့ရောင်နေရလာနေပြီဖြစ်တဲ့အတွက်ကြောင့်မလို့မိတ်ဆွေဒီအခက်ခဲတွေကိုမကြခင်မှာကြော်လွှားသွားနိုင်ပါလိမ့်မယ်ဆိုပြီးတော့ကျွန်တော်အနေနဲ့ကြံပေးခြင်းနဲ့အားလုံးကိုကျေးဇူးတင်ပါတယ်အဆအဆအရာရာအစဉ်ပြေချုံးမွေးကြပါသည်